အားလုံးမင်္ဂလာပါဗျကျွန်တော်ခုတစ်ခါလောက်ပြမှာတော့3မိနစ်ရွေးနေအောင်ဖြစ်တဲ့အကြောင်းအရာရယ်ပြီးတော့ရှင်ဟိုပြန်လဲပြုတ်ပြန်တဲ့နေပိုင်းလေးတော့ပေါ့အားတွေကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်ဒီ3မိနစ်ရွေးနေတော့စပြီးတော့ဖွင့်လိုက်ပါဘယ်ရတဲ့ပြည့်ချက်ရှိလဲကျွန်တော်ဖွင့်လိုက်ပါမယ်ဒီရတဲ့အနေနဲ့ကလောလိုက်ရတယ်ကလောပြီးရင်ဒီမှာစကူနှလုံးပါတယ်အဲ့ဒါကြောင့်ဖြုတ်ပါရင်ဒီမှာတလုံးရှိတယ်နော်ဒီပြုံးစတချို့တွေအသစ်တယ်ဆိုလို့ရှိရင်တချို့တွေဆိုဒီမှာစိုက်တွေပါတကတ်ထားပြအဲ့ဒါကြောင့်ဒီမှာဖြုတ်ဆွဲလိုက်လို့ရှိရင်ဒီကကျိုးသွားတာပြဿနာဖြစ်တယ်အဲ့ဒါဆိုတော့ဒီကောင်လေးကိုနေကယူဆိုင်ပေးရမယ်ဒီခလုတ်ခလေးရဒီလိုတခါအဲ့တော့ဒီကောင်ခလုတ်ဒီကရေနွေးဦးတွေမှာအဖြစ်များတာကဒီခလုတ်ပေါ့နော်ဒီရေနွေးဦးခလုတ်ဒီကောင်လေးကိုနှိပ်ချလိုက်လို့ရှိရင်ဒီကောင်လေးတကယ်လို့ရေနွေးဦးတင်ပြီဆိုလို့ရှိရင်ဒီကောင်ကနှိပ်ချလိုက်ပေါ့ခလုတ်နှိပ်လိုက်တယ်နိုင်လိုက်လို့ရှိရင်ဒီရေတွေးတအားဆူလာပြီဆိုလို့ရှိရင်အရင်နဲ့ငွေတွေဒီကောင်ကလာရိုက်တာပဲဒီခလုတ်လေးဒီမှာလာရိုက်ပြီးဒီကောင်ကကန်ချတာပေါ့ဖော့ကနေပဲအဲ့လိုကန်ချလိုက်လို့ရှိရင်ဒီခလုတ်ပြန်တက်သွားတယ်တကယ်လို့ခလုတ်တွေပါတယ်ပြတ်သွားလို့ရှိရင်ဒီကောင်အနေနဲ့မပူတော့ဘူးပြီးမလာတော့ဘူးဘာညာဆိုလို့ရှိရင်ဒီကောင်ကိုခလုတ်ကိုဖြုတ်ဖြုတ်လိုက်ပါဒီနေ့မပြောကြတဲ့ဖို့ရှိရတော့ဒီအပေါ်ကခလုတ်ရယ်ဒီရင်သွေးကန်တဲ့ခလုတ်ဒီခုနှစ်ခုကိုတင်းထားပြဒီခုနှစ်ခုပျောက်သွားလည်းမရဘူးပြတ်သွားလို့လည်းမရဘူးဒီကောင်နဲ့အစားဝင်လို့မရဘူးပြအဲ့ဒါဒီကောင်လေးကြီးစိတ်ဆိုလိုပါတယ်ခလုတ်ပေါ့ခလုတ်ပဲနော်ဒီတစားကဒီရောက်ဝင်နေပြီးရင်ဒီကပြန်ထွက်တယ်အဲ့တော့ကျွန်တော်ဒီခလုတ်ကဘာတွေနဲ့လောက်ထားလဲဆိုတော့ဖမီလီတက်တူလေးနဲ့လောက်ထားတာဗျဒီခလုတ်ကအစားထုတ်လို့ရတယ်စားဝယ်လို့ရပါတယ်တစုံဒီအောက်ထိုင်ရဲ့ဒီခလုတ်ရဲ့ဘာမှအကလုံးမှခလုတ်ပဲရှိရင်1000ခါတိုင်းဆိုလို့ရှိရင်800လောက်ပဲရှိတယ်ဗျအခုကုန်စင်းလေးတွေပါတယ်တက်နေတာလဲဆိုတော့1500လောက်တော့ရှိမှတင်တယ်1000ကျော်လောက်ပေါ့1000ဝန်းကျင်ပါပဲ2000ဝန်းကျင်ပါပဲအဲ့ဒီကောင်ကတန်ကြီးတွေပါတယ်တက်တယ်ဗျတက်လို့ရှိရင်ဒီခလုတ်တွေမကြတာတော့ခလုတ်မမိရတော့ဖြစ်တတ်ပြီးတော့ဒီခလုတ်တွေကတန်ချင်းလုပ်ပြီးပေါ့တန်ချင်းလုပ်ပြီးတော့ဒီကောင်တန်ချင်းလုပ်လို့မရဘူးဒီကောင်လှေးပေးရမှာရမှာပါဒီအစ်လှေးပေးမှာရမှာနော်အစ်ပေးလို့မရဘူးဆိုတော့ဒီကောင်လေးနည်းနည်းကယူဆက်ပေးဖို့လိုပါတယ်တကယ်လို့ဒီခလုတ်တွေလည်းဝင်မရဘူးစားထိုးလို့လည်းမရတန်ချင်းလုပ်လို့လည်းဘာမှလိုက်မမီတော့ဘူးဆိုရှင်ဒီကောင်ဒီကျိုးနှစ်စကိုဖြုတ်ဒီကျိုးနှစ်စကိုဖြုတ်ပြီးတော့ဒီကောင်လေးဝါရလေးပူးပြီးတော့စောင့်နေရမှာပေါ့ပူးပြီးတော့ပူးထားမှရမှာပူးလိုက်လို့ရှိရင်ရေနွေးကအရင်အန်တီများတယ်ဒင်ဂျာပေါ့အဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီနှစ်စောက်ပူးထားလို့ရှိရင်ရေနွေးမဆူမချင်းထိုင်ပြီးတော့စောင့်နေမှရတကယ်လို့မစောင့်ဘူးဆိုလို့ရှိရင်ဝါယာမီးလောင်တာတော့မင်းအန်တီပါတယ်ဖြစ်တတ်တယ်အားကြောင့်ဖြစ်လို့ဒီကောင်လေးခလုတ်လေးကိုအစားထိုးအစားဝေပြီးတော့လှေလို့ရပါတယ်ဘာမှပြဿနာမရှိအဓိကရေးကြည့်တာကဒီအပေါ်ကခလုတ်ရဲ့ယူနစ်ကန်တဲ့ခလုတ်ရဲ့ဒီဟာတွေကိုသိမ်းထားဖို့ပဲလို့ဒီခလုတ်နှစ်ခုပဲရေးကြည့်ရဒီခလုတ်တွေအစားထိုးလို့ရပါတယ်တစုံမဘယ်လောက်မရှိရဘူး400-500ပါပဲဒီအတဲ့အကောလုံးပေါင်းမှ800လောက်ပဲရှိတယ်ဗျ
ပြီးတော့ညကျွန်တော်အောက်ပိုင်းကိုသွားမယ်ရိုးရှင်းတယ်ဘာမှတော့တိတိကျကျမရှိတော့ဘာမှပါတယ်ဆိုတော့ဘာမှဒီပါကြည့်မင်းပြီးရဲ့ဒီမှာခလောက်ကလာတယ်ကျိုးနှစ်စဒါပဲပါတယ်အဲ့တော့မင်းဒီအထိုင်ကလာတဲ့ဟာကမရှိကြေးကွိုင်ကဝင်မယ်ဒီမှာထွက်မယ်ဒါပါပဲဒီကဒီမှာမင်းခလောက်ကလာတဲ့နှစ်စရဲ့ခွာပြီးတော့ကြေးကွိုင်တစ်စရဲ့ကွိုင်တစ်စရဲ့ပူထားတယ်တွေးထားတာပေါ့နောက်တစ်စကမင်းဒီကကြာလို့ရှိရင်ကွိုင်နှစ်စကိုခွာပြီးတော့ဒီဟာဒီမင်းဒီကမင်းမလာတော့ဘူးညာဆိုလို့ရှိရင်ဒီမင်းဒီကိုလှေလိုက်ရတယ်ဘာမှမရှိဘူးဒီက3-500လောက်ပဲရှိမှထင်တယ်ကိုစင်းလဲဆိုရင်အဲ့တော့ဒီအထိုင်လေးအလွယ်တကူဝေလို့ရပါတယ်အထိုင်ရဲ့ဒီခလုတ်ရဲ့ဒီဟာတွေဆိုလို့ရှိရင်အကုန်လုံးပုံမှန်1500လောက်ပဲရှိမယ်အရင်ကတော့800ပဲရှိတယ်ဗျဒီတစ်စုံ173ခုတစ်စုံမှအဲ့တော့ကွိုင်းရဲ့ဒီမင်းဒီရဲ့ခလုတ်ရလာတဲ့ကျိုးနှစ်စားဒါပဲရှိတယ်အဲ့တော့ဒီကောင်ကဖြစ်ခဲ့တယ်ဘာမှမဖြစ်ဘူးဒီကောင်တိကဖြစ်တာဒီခလုတ်နော်ဒီခလုတ်ရင်လှေးပေးတယ်ရတယ်မလှေးတော့တိုက်ချင်းဝေလို့မရသေးဘူးဆိုတော့တိုင်ရှင်းတွေပါတယ်လို့တိုင်ရှင်းပါတယ်လုပ်ပြီးတော့ဒီခလုတ်ကိုသုံးကြည့်ပေါ့တကယ်သုံးလို့မရဘူးဆိုဒီကျိုးနှစ်စားကိုဖြုတ်ပြီးလို့ရှိရင်ဝိုင်းလေးပူးထားမှရပူးပြီးမှမီးပလက်ကိုထိုးပေါ့အားရနေအဲ့ဆိုရှင်ရင်နှွေးမဆူမချင်းထိုင်ဆောင်နေမှရမှာနော်အားနေနေကယူဆိုင်ပေးရမယ်နောက်တစ်ခုကဒီမှာအထိုင်ဆိုတော့ခဏလေးပဲဒီကအဝင်တစရဲ့ဒီမှာဒီအတစရဲ့ဒီအသေးမှာပဲရှိတယ်အဲ့တစရဲ့ဒီတစဒီနှစ်စပဲရှိရိုးရှင်းတယ်ရန်တော့ဝေအလွယ်တကူဝေလို့ရတယ်ဒီအလေးဒီခလုတ်ရဲ့အလေးထိုင်ရဲ့ဒီအောက်ခံရဲ့ဒါအလွယ်တကူဝေလို့ရတယ်အတိကအကြီးကြီးကခလုတ်ပဲနော်ခလုတ်ကနေတကူစိုက်ပင်ရပါတယ်ဒါလည်းအဖြစ်ခဲတယ်ဘာမှမဖြစ်ဘူးဒီအသေးမှလည်းဘာမှမရှိဘူးအောက်ခံမှလည်းဘာမှမရှိတော့ဘူးထူးနော်ဘာမှမပါဘူးဒီမှာတစားဝင်မယ်neutral ဝင်မယ်ပြီးတော့ဒီမှာအလန်ထွက်သွားမှာပေါ့ဒါပဲဘာမှမပါဘူးဒီတစားကဒီမှာတစားဝင်ပြီးတော့ဒီမှာအလေးဝင်မယ်ဒီကောင်နဲ့ထပ်တယ်အထင်းမှာဟောပါတယ်သူ grand set ပါပြီးသားအဲ့တော့ဒီကောင်နဲ့အဖြစ်ခဲတယ်နော်ဒီကောင်နဲ့ကတော့ဖြစ်သွားလို့ရှိရင်ဘာမှပြဿနာမရှိဘူးတိတ်ဝေပြီးလှေးလိုက်အောင်ပဲတစုံမဘာမှမရှိဘူး1500ပဲရိုးရှင်းတယ်ကိုယ့်ဘာသာကိုလောလို့ရတယ်ဒီမီးသွေးပဲပြတ်သွားလို့ရှိရင်လေဒါဘာမှမရှိဘူးဒီကွန်နှစ်စားကိုပူထားတာဒီမီးကြီးကခွာပြီးတော့ဆက်ထားတာပေါ့အားလေးလှေးပေးလိုက်ရပြီဘာပြဿနာမရှိဘူးဒီကခလုတ်ကိုနေတဲ့ကယူဆိုင်ပြရင်ရပြီနော်ဟုတ်ကဲ့ကျွန်တော်ပြန်လုံးလိုက်ရောရဖြစ်လေးဖြစ်တဲ့တိုက်မရှိဘူးပဲဒီခလုတ်အောက်ထိုင်တော့ကတော့ဒီအဖြစ်များတာခလုတ်ပေါ့ခလုတ်ကဘာဖြစ်လို့လဲဆိုတော့သူကရေတွေနဲ့ရေနွေးတွေနဲ့အမြဲတမ်းထိစက်နေရဆိုတော့အထိုင်ချလိုက်အောင်အားပြော
ဒါပါပဲနည်းနည်းဝဲမူတွေပါတကြလို့ရှိရင်သူ့နေရာသူမလေးမှန်မှုထိပဲပေါ့နော်ဒါတဲ့ပြဿနာတော့မရှိပါဘူးဒီကနောက်ဟောအန်ကိုင်းနေဖို့ပဲလို့ဒါတဲ့အလွယ်တကူလောက်လို့ရတယ်နော်ကိုပါတော့လို့အဲ့တော့ဘာလို့စိုက်မရှာဘူးဆိုလို့ရှိရင်ဓာတ်ပုံတွေပါတော်တော်ရိုက်ထားပေါ့ဓာတ်ပုံတွေတဆန်ချင်းဓာတ်ပုံတွေရိုက်ထားဆိုလို့ရှိရင်ကိုကျွန်တော်ပြန်လုံးမယ်နော်ခလုတ်ရယ်ခလုတ်ကလာတဲ့ဝင်ထွက်စားလို့ဆိုရင်မင်းလုံးရယ်ဒါပဲဒီကောင်နော်ဒီအထိုင်နော်အဲ့ဒါဘာမှမဖြစ်ဘူးနော်ဒီအလွယ်ကိုဖြုတ်လို့ရနော်အလွယ်ကိုဖြုတ်ပြီးတော့ဒီကောင်လေးကကတ်ထားတာပဲဖြစ်ဒီကျိုးတွေပါတယ်လည်းဘာမှမဖြစ်ဘူးခလုတ်ကလာတဲ့နှစ်စရယ်ဒီမီးလုံးခွာထားတာရယ်ဒီကွိုင်းဓာတ်ပဲရှိတယ်ဒီကောင်အလွယ်ကိုဖြုတ်လို့ရဒီခလုတ်ရယ်ဒီအလေးထိုင်ရယ်အောက်ခံကြရယ်ဒါအလွယ်ကိုဝေလို့ရတယ်နော်အဲ့ဒါပစုံမှဘာမှမရှိအောင်1000ကျော်ပါပဲအရင်ဆုံး800ပဲရှိရပဲအကုန်လုံး3ခုပေါင်းမှာဒီကောင်လေးပြန်လုံးလိုက်နော်ဆွဲပါလေဒီကကောက်တက်လိုက်ညတော့မဖြုတ်ရဲဘူးမတက်ရဲဘူးဆိုလို့ရှိရင်ဆန်ရှင်းတက်ပုံလေးရိုက်ထားဆိုပေါ့လို့ဒါမှမခေါဒီတင်ဘာမှမပေါ့ကွိုင်းရအောက်ခံပြရတာ3ခုပဲပါလောက်ကလာနှစ်စဒီခလောက်ပဲနော်ခလောက်ကယူဆိုင်ပဲဒီခလောက်ကရင်ငွေးတွေနဲ့အများနဲ့ထုစင်းနေရဆိုဒီကောင်ပြဿနာရှိဒီကောင်တန်ကြီးတွေပါတက်ပြီးတော့ဒီကောင်ကတတ်ထုံးနိုင်မြန်လို့ရတာဗာမီတွေတတ်တဲ့ထုံးနေလို့ရတာဒီကောင်ကြီးဆိုင်ပဲဒီကောင်တပတ်ခလောက်ပါတယ်ဝေမရဘူးလှေးမရဘူးဆိုဒီအောက်ခံတည်းကဖြစ်ခဲ့တယ်အဲ့တော့ဒီကောင်ဒီကျိုးနှစ်စပူထားပြီးလို့ရှိရင်မိဘပလက်ထိုးပြီးမှဒီကောင်ရေသွေးမစုံကြီးထိုင်ဆောင်နေရမှာနော်ဒါတိုင်းထားလွှတ်ထားလို့မရဘူးဆိုမိမိအန်တွေဖြစ်တတ်တယ်နေ့တော့အန်တွေများတာပေါ့ရေရှည်တဲ့3ခုအကြမ်းမပေးပါဘူးအားကြောင့်ပြလို့အသေးပဲရှာပြီးတော့ဝေလိုက်ပါဘာမှမရှိဘူးအဲ့ဒီပြန်လုံးလိုက်မိုးဒီတလုံးပဲပါတယ်ဒါပဲဒီကရေးကြည့်ရဒီနှစ်ခုဒါရင်းနှွေးခံခွက်ဒီတွေ့လားဒီကောင်လေးချပဲသူ့နဲ့သူကျန်ချပဲအဲ့ဒါသူ့နေရာနဲ့သူကျန်ချပဲပေါ့အဲ့ကွက်ရင်းနှွေးခံခွက်သူ့ line ကျိုးတွေပါလေ line ချတာနော်မကျိုးတွေပါလေပေါက်ပြေးတာတော့ဖြစ်တယ်သူ့ line သူ့နေရာသူကျန်ချပဲအားမခါဘူးนี่ခလုတ်တင်တာအရေးကြီးတော့ဒါကြောက်လို့မရဘူးဒါလေးတင်ထားဒါလေးသူ့နေရာနဲ့သူအဝင်ဝင်ချပေးတယ်အဲ့တော့ရင်းနှွေးကဒီကဆူလာလို့ရှိရင်ဒီအမွေးကရင်းနှွေးဝဲဒီကိုဖြတ်ဒီကိုသူကကန်ပေးတာဒီကောင်ဖော်တိုဖြတ်ချပြန်နော်ဒါပါပဲဒီအဲ့ဒီကောင်ပြန်လုံးလိုက်မယ်ပြန်လုံးတဲ့နေရာမှာ
ကျိုးတွေပါလေတော့နည်းလေးစိုက်ပြီးတော့သူ့နေရာသူပြန်ချပြီးကျိုးတွေပါပေါက်တာလို့ဖြစ်တတ်တယ်အမှားဘူးနော်အဲ့ဒီခလုတ်သုံးလို့လေးပေးလိုက်ရရင်သူအလိုတကူပဲလို့ရတယ်ဒီကခလုတ်ပဲခလုတ်တန်ချင်းတွေပါတယ်လို့မရဘူးဆိုလို့ရှိရင်အသစ်လေးလိုက်တာပဲဘုံဝါဆက်တဲ့ကောင်မှာပါမရှိဘူးအတိကအဲ့ဒီခလုတ်ပဲအဲ့ဒီကရေးကြည့်တာကအဲ့ဒီခုနအပေါ်ကပြီးတဲ့ခါလေးရေလေးခံခွဲအဲ့ဒါမှပျောက်စင်တယ်ကျန်တာကတော့ပြဿနာမရှိဘူးပြပဲတော့ဝေရတာလို့ရကြပါအဲ့ဒီခလုတ်ကသူနေရာသူဒီမျိုးပြန်ရနည်းဟာရချပေးလိုက်ရမယ်ရတယ်ဒါပဲနော်ဒီနေ့ကဒီကဝင်မယ်ဒီနှုံးဝင်တယ်ဒီကဝင်မယ်ပြီးရင်ဒီကောင်ခလုတ်ကတော့ကန်ချပေးတော့ပေါ့အဲ့လိုမျိုးပါအောင်ခပ်ပေါ့အဲ့တော့အထိုင်လေးဒီတိုင်းပဲအထိုင်လေးရိုးချင်တယ်နော်အထင်ဘာမှမပေါ့ခုနပြလိုက်ပုံဆိုရင်ထပ်ပြပါမယ်ထပ်ပြမယ်ကြားပဲပေါ့ခလုတ်ဒီမှာသူဆက်ထားတာဒါလေးနှုတ်ပြလို့ဖြုတ်ပြီးတော့လို့တက်လို့ရဘေးစပဲထိုးလို့အတူတူပဲဘာပြဿနာမရှိဘူးဒီကအပြူမေးအမေးနေတယ်ပါပြဿနာအဲ့လိုမရှိဘူးပေါ့ပုံအဆင်ပြေတယ်ဖြုတ်တက်လိုက်အောင်ဒီကအထွက်ဝင်မှန်းဖို့ပဲလို့ဒါပါပဲဘောနော်အားရဖြုတ်တက်လိုက်ရတယ်ဒါပါပဲဒီမှာဒီရတစားပါမယ်ဒီကွိုင်းကိုဖြတ်မယ်ဒီအဲ့ဒါဒီပါမယ်ဒါပါပဲခလို့ပါလို့တော့ဖြတ်လို့ရှိရင်အကျိုးနှစ်စားပြပြီးနေထိုင်ဆောင်နေရမယ်နော်အဆင်ပြေပါကြ